ဘုန်းတော်၆ပါးသခင်ဖျားရှင်ဒီအဘယ်ရတိသနာဤအဘယ်ပုဂ္ဂိုလ်ကအကြောင်းပြု၍ဟောကြားတော်မူပေပါသနီငါရှင်အင်္ဂဒိုင်အဝါအပါသံပါမြို့၌သံပါမြို့သာဂုဏဒန္တာဘုန်းတော်သည်သဗ္ဗညုညာစွာဖျားသတင်းသုံးရာသံပါပြီခေကရာမြည်သောဤကံသို့သွားရောက်၍အမေဘုရားပြတနာတို့ကိုအချင်းချင်း မေလျောက်ပြီးသောအခါကာလဝယ်သီလနှင့်ပညာတို့ကိုသီလဟူသောစကားများပညာဟူသောစကားများသာသူတို့၏ဗျမနပါသာဝယ်အဓိပ္ပာယ်ရှိကြောင်းအကျေတဝန့်မသိပါကြောင်းအကျေတဝန့်ဟောပြတော်မူပါမည်အကြောင်းသာဝေယျာစွာဖျားအားလျောက်ထားတောင်းပန်သောအခါ သမ္မာသမ္ဗုဒ္ဓမြတ်စွာသည်တရားကွန်းတော်မူသည်မှအစအာသဝေခယညာတိုင်အောင်သာမဉ္ဇဖလသုတ်တံဝေဟောကြားတော်မူအပ်သည့်ဤအတိုင်းဇူလသီလမစ္စည်းမသီလမဟာသီလတိဟုသောသုံးပါးသောသီလပထမဒုတိယတတိယစတုတ္ထသံတိဟုသောလေးရသောဇံ ဝိပဿနာဉာဏ်အစရှိသောရှင်းပါသောဝိဇ္ဇာတိဟုသောဇံလေးပါးဝိဇ္ဇာရှင်းပါတိဟုသောပညာတရားတို့ကိုခွဲခြားစိတ်ဖြာဟောဉာဏ်ဖြစ်သောဤသောနာဒန္တသုတ်တံဒေသနာတော်မြတ်ကိုအင်္ဂတိုင်းသံပါပြီခေကရာမြည်သောဤကံ၌သောနာဒန္တဘုံနာကိုအကြောင်းပြု၍ သာဝေညုညာသာဖျာဟောကြားတော်မူအပ်ပါသည်အရှင်ဖျာကုဒ္ဒတံတံပါဏဟောသောသုတံဘဂဝတာကထကံအာရဝဘာတိတံမဂဒေသူဗန္တိခာနုမတေနာမပြမနာဂမေကုဒ္ဒတံတံပြမနာဝရဘာဘာတိတံ အလူအတံပေကံသောပုဂ္ဂိုလ်ဤလူတန်းနှင့်ဆာ၍စေနှလုံးထားပုံသုံးပါးအယံတတ်တစ်ချက်၆ပါးနှင့်ပြည့်စုံသောရေဟုခေါ်သောအလူကြီးပေကံဘုံမှဆာ၍အသင်းစဉ်မြင်များသောအာသေခရညာတိုင်အောင်သောတရားသူတို့ကိုဟောပြရာဖြစ်သောကုဒ္ဒရန္တသုတ်ကိုမြတ်စွာဘုရားသခင်သည်ဘယ်ရတိသနာ၏ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင် မဂဒတိုင်းအဝါပါခာနုမတမြည်ရှိသောပုံနာရွာ၌ခာနုမတရွာသာကုဒ္ဒဒန္တပုံနာသည်သာဝေယျာစွာဖျားရှိရာအမလာတိကဥယျံသို့သွားရောက်ပြီလင်အလှအတံပြုလုံသောအခါသုံးပါးသောစိတ်ထားပုံ၁၆ပါးသောအချံအရာစင်စကားတို့နှင့်ပြည့်စုံသော မဟာဒါနကိုသတင်းစကားများသာကြားဘူးကြောင့်အကျေတဝန့်ဖွင့်ပြဟောတော်မူပါမည်အကြောင်းတောင်းပန်သောအခါသမ္မာသမ္ဗုဒ္ဓသာဗျာညုညာစွာဖျားသည်မဟာဝိသီတမင်းဤအတိတ်ဥပမာကိုဆောင်းတော်မူ၍ဘုရားမုံစပရတိဟုသောစေရနာသုံးပြကောင်းစွာထားခြင်းဖြင့်သုံးပါးသောစိတ်ထားနှင့်ပြည့်စုံဖို့ မိမိနောက်ပါပရိသတ်၄ပါးတို့အလှူဒါနပေးသည်ကိုကျေနပ်ခွင့်ပြုဖို့ဒီဟုသောလေးပါအလှူရှင်ကိုနိုင်ကားဖြင့်ဇာတိစင်ကြင်အစရှိသောအင်္ဂါ၈ပါးမဟာဒါနကိုစီရင်သောပုဂ္ဂိုလ်၏မိဘဖက်ဖက်နှစ်ဖက်မှအမျိုးအနွယ်စင်ကြင်အစရှိသောအင်္ဂါ၄ပါး ဤ၁၆ပါးသောအချံအယံပရိခရာနှင့်ပြည့်စုံသောမဟာဒါနကိုဟောပြတော်မူပြီသည်အဆုံးဝယ်ထိုသုံးပါးသောယဉ်ညသံဃာ၁၆ပါးသောအချံအယံနှင့်ပြည့်စုံသောမဟာဒါနတဲ့ကိစ္စလီနိဗ္ဗာအကျိုးလီဆဇာများလာသော တပါသောမဟာဒါနရှိမရှိကိုသာဗျာညုညာစွာဖျားအမေလျောက်သောအခါထိုစွာပြီးသောမဟာဝိသီတတို့၏တိဝိဒသောလသာပရိခါရနှင့်ပြည့်စုံသောမဟာဒါနတဲ့ပင်
Vilashido yahandu miyadu a. Neisabha vodhi yue swantengan jangse yasashido pyesileva go ludang yajendi. Ludang yajendi hudo anukula nibhada dana di. Kaisali nibhada lanswali achumyajang. Totally sadhu dita tangika jangse yako saulo yue ludang yendi. Kaisa niva tode ajum yala vajang. Tosa dudita tangika jango du yajende. Marana go unkayu yajende tode kaisa niva ajum yala jang. Tode sarana go atota de bensenga di lago saudi yajende. Kaisa li niva tode li ajudiam yala di mahadana pshijang. Tode tabin yunya sabiayi tadana vedra babesita. Kula buddha yaham apshiko kanyu yue. Dongzu to zila tamara levya to zanshita no vizadu nenda kwa. Aza wakaya nyantai angkien dongyen di. Tode li kaisa niva tode li ajumya ladi. Mahadana yinya tamara apshichao. Aza wakaya nyante, palun mimya to yinya tambara mahadana midi mashi jau. Tensha zwa jeta wangpo piyade, iku ta danda tokdang dedana domya go. Magada dai awanpa khanumata ka yuwa nai. Khanumata yuwa za ku ta danda pouna go ajang juye. Tābhin yūmya swāpiyā hojādo mu abhādiya shimpiyā. Mahālīn panāvūtā sotāṁ bhagavātā kathā kāṁ ārāpā bhādītā. Vedālīyāṁ bhānti otādāṁ nāma leśavīṁ ārāpā bhādītā. Deva Dota, Vinyan Tamari, Bavanago, Bavon, Totamari, Bavanai, Aswando Nindagua, Dota Vandraga, Nagayan, Ajitin Ejang, Ria Megan Sipari, Udo, Ajimbri Badu, Go, Pobia, Ajito, Mali, Togdan, Diaro, Go, Miaswaria, the Kendi, Beya de Dana, Bebo, Go, Ajang, Bue, Hojara, Mube, Vavani, Ajim. Vedali jiya yawe otata amiyyato. Mahali leysa vigo ajang yuye. Tomavi mahali leysa vidi dhabinyu nya swafiya tatindong no muya maha vong todu dvayao jilem. Dunne kandadi niniya chandu la yawye. Aswiro mahali ngadi nya swafiya tatanawe. Dunne mya nige bubadi. Totong nimya kala adwem. Deva to deva seku. Abhinyin go yaywe. Nanai pito nite pueto ayong yubha yong nuko miya jang. Nanai pito tata yong nuko maja ya jang upyo chabadi. Nanai pito tata yong nuko di ten sha shiliye. Tungne kata maja jim shi padalo. Domo nanai pito atan tata yodu mashi yue bhen tunne kata me jajin pi bada lohu. Nyaswabhya ame miyang liyao tato akha. Vibhita wadi bibhita venyu nyaswabhya di. Deva sakhu tafo aluma. Pamadi bhavanago bhamyaya di shido nanai pito yubha yong dogo dhamye nanyang. Deva tota di hudo. Tappe apu alu mada lintamadi bhavanagu pwanya di shito. Nanai shito atandu guza jyanai di pshijau. Deva saku deva dota. Nabazo alu matamadi bhavanagu pwanya di shito. Nanai shito asenyu bhayong. Nanai shito atandadayong dugu mienli mienjali jyanai jau. Menjado mubjito akadadana wantam yano shendu nyato di. Yī deva seku deva dota, abhenye jyo gu miya miyo gu yue, yahan piu jya miya to jingu jintong yada la bhafya hu. Mi miya liyao ta to ka yī ta dana wantang dara bhafya dita yahan to shintu miya to di. To deva seku,
ဒေဝသောတာအဘိညာဉ်တို့တဲ့သာသာကဲကျွန်းသာလွန်မြတ်လာသည်ဘောဓဘတိမေတ္တရာဂာမိမေနာဂာမိမေရဟတမေဒီဟုသောမေလေးပါဖိုးလေးပါအနုပါဒပရိနိဗ္ဗာန်လို့ငါမြတ်သောအကျင့်ကိုကျင့်ကြံကြောင်းထိုအနုပါဒပရိနိဗ္ဗာန်တိုင်အောင်အကျိုးပေးခြင်းဟာဆွမ်းနိုင်သောသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပအစရှိသော မေခင်ရှိပါမိတိမာပတိပဲတာတရားတို့သည်အင်္ဂါဘုရားသာသနာဝယ်ထင်ရှားစွာရှိကြောင်းဖွင့်ပြဟောကြားတော်မူရာဖြစ်သည်မာလိသုတ္တံဒေသနာတော်မြတ်ကိုဝေသာလီပြေညဝယ်ဟောထတ္တလိတ်သဝီမင်းကိုအကြောင်းပြု၍သာသင်ညူမြတ်စွာဘုရားဟောကြားတော်မူအပ္ပဒိယရှင်ဘုရား ဇာလီယံပါဏာအာဟုသောသုတ္တံဘဂဝတာကာထကံအာရဘပါတိတံ။ဩတံမိယံဗန္တိသေပပစီတေအာရဘပါတိတံ။ဤယုတ်ကိုယ်ဒီပင်လင်အသက်ကောင်းဖြစ်သည်အသက်ကောင်းဒီပင်လင်ယုတ်ကိုယ်ဖြစ်သည်ဟုယူဆသောအတ္တဝါရဒိဋ္ဌိဖြစ်နိုင်သောပုဂ္ဂိုလ်နှင့်မဖြစ်နိုင်သောပုဂ္ဂိုလ်တို့ကို ဝေဘံပွင့်ပြရာဖြစ်သောဇာလိယသုတ္တံတရားဒေသနာတော်ကိုအဘေယတေသနာ၏အဘေပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသည်။ငါရှင်ကိုသံဘီပြီကိုသီတာယုံကြောင်း၌သခင်အောင်မွေလျော်သတင်းသုံးနေတော်မူသောအခါမုန်တိယပရပိုင်းနှင့်ဇာလိယအမည်ရှိသောပရပိုင်းနှစ်ဦးတို့သဖြင့်ယူဖျားထံလာရောက်၍ ယံကြီးကိုယ်တမအသက်စီဝလိပ်ပြာနှင့်ကိုခန္ဓာအတဘောဟုသည့်အတူတူပင်ဖြစ်လျော်သလားအသက်စီဝလိပ်ပြာနှင့်ဤခန္ဓာကိုယ်သည်တခြားစီပင်လေလာဟုမေးမြန်းသောပု္ပ္ပာပြဒနာစကားရဝယ်သာဝိညာဉ်များစွာဘုရားသည်ဖျားပွန့်တော်မူသည်မှအစသဒ္ဓမ္မပစ္စည်းတံမျိုးကောင်းသာယဟန်ပြုကုန်ထိုမှ သုံးဝသောသီလနှင့်ပြည့်စုံမုံဇန်လေးပါအာသဝခရညံတိုင်အောင်သောဝိဇ္ဇာသရဏတရားတို့နှင့်ပြည့်စုံပုံသို့သို့သီလသံဝရဇန်လေးပါအာသဝခရညံတိုင်အောင်သောဝိဇ္ဇာရှိပါနှင့်ပြည့်စုံသောပုဂ္ဂိုလ်အဖို့မှာအသက်လေးပြားနှင့်ခန္ဓာကိုယ်အတဘောဟုသည်တခြားစီလောတခုဒီပင်လောဟုယုံမှားပွဲယူဆပွဲပင်မရှိကြောင်း စေဖြာခွဲကြဟောပြရာဖြစ်သောဇာလိယသုတ္တံဒေသနာတော်မြတ်ကိုသာဝိညုမြတ်စွာဘုရားသည်ကောသံပြီးဂောတိတာယုံကြောင်းအယဝယ်ဇာလိယမုန်တိယတိဟုသောပပစီတအမြီးကံပရပိုင်နှစ်ဦးတို့ကိုအကြောင်းပြု၍သာဝိညုမြတ်စွာဘုရားဟောကြားတော်မူအပ္ပဒိယရှင်ဘုရား မဟာသီဟနာရံပနာဟုသောသုတ္တံဘဂဝတာကာထကံအာရဘပါတိတံဥရုံညာယံဗန္တေကနကထလေအစီလံသတ္တပံအာရဘပါတိတံသမဏအစ်ဗြမဏအစ်ဖြစ်ကြောင်းအကျင့်ပတိပါတို့ကိုဖွင့်ပြရာဖြစ်သော မဟာသီဟနာရသုတ္တံတရားဒေသနာတော်ကိုမြတ်စွာဘုရားသခင်သည်ဘယ်ရတေသာ၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင်။သာဝိညုညသောဘုရားသည်ဥရုံညာမြို့ဤအနေကံနကထလအမိရသောသာဓုအဘေးမဲ့ပေးရာကုန်ကြီးခြင်း၌တည်ရင်သုံးစံနေတော်မူသောအခါ အဝတ်မစွမ်းအချင်းဤသောကသဗ္ဗတေကတွန်သည်ဖျားရှိရာသို့လာရောက်၍ယဟန်ကြီးကိုယ်တမကျွန်ုပ်မှာတပါးသာသနာကျင့်ပါယဟန်ဘုံသားတို့ကယဟန်ကြီးကိုယ်တမကိုယဟန်ကြီးကိုယ်တမသည်မိမိအယူကိုယ်သာချီးမွမ်းကြောင်းသူတပါးတို့၏အယူကိုညီသည့်အယူကိုမဆုကဲ့ရဲ့ရှုံချအပြစ်တင်ကြောင်း တဘာသောအချင်းရှိသောပုဂ္ဂိုလ်တို့ကိုအမြဲတစေတစုတည်သောအဖို့အားဖြင့်ကဲ့ရဲ့ရှုံချ၍နေကြောင်းပြောကြားကြပါသည်ထိုစကားသည်မှန်မှန်သာဖြင့်ညဉ့်မြတ်စွာဘုရားအားလျှောက်ထားသောအခါသာဖြင့်ညဉ့်မြတ်စွာဘုရားကဒိဗ္ဗစကုအဘိညာဉ်ဖြင့်
Sabbati amigam bogodo. Sude di managala where I chose to get evil, I chose to get evil, Yajadigo. Data ten and two in on Aviadi, Abe Malian Kate Indo Agenda Vokaye Andi. Abe Malian the Badi amigam the Bado Bogo Kate Indo Vokaye Ba Andi. A chain Gadaba Gadaba. อีหลงกาเวปัญญาရှိကြသောပုဂ္ဂိုလ်တို့များစွာရှိကြပါသည်ထိုပညာရှိတို့သည်ငါဘုရားသာသနာနှင့်အညာဒိဋ္ဌိယသာသနာဂိုင်းဝံပုဂ္ဂိုလ်တို့အတွက်ဆရာဆရာချင်းဖျားဖျားချင်းဖြစ်စေတပည့်တပည့်ချင်းဖြစ်စေရှင်းပြန်၍အယူဝါဒကိုတော်တော်ကောင်းမေ့ကြပါစေအကြောင်းကိုတော်တော်ကောင်းမေ့ကြပါစေအယူဝါဒအကြောင်းနှစ်ပါးသလုံးကိုပင်မေ့ကြပါစေ ပေသင့်ပေတိုက်သောအကုသိုလ်တရားပွားသင်ပွားတိုက်သောကုသိုလ်တရားတို့ကိုယဟန်ကြီးဂေါတမနှင့်တကားယဟန်ကြီးဂေါတမတို့၏သာဝကတို့သည်သာလျှင်အကုသိုလ်တရားတို့ကိုလည်းအကျွမ်းမဲ့ပေကြောင်းကုသိုလ်တရားတို့ကိုလည်းအကျွမ်းမဲ့ပွားများကြောင်းပညာရှိတကားဝန်ခံကြပါသည်ဟုမိန့်ကြတော်မူသောအခါကသဗ္ဗတေကတုံးက ဘာယိရကဖြစ်သောအတ္တကိလမထာနုယောဂအဝါပါမမတ္တရရွေတသက်လုံးနေခြင်းဆောင်းချောင်းထိုင်ရွေတသက်လုံးနေခြင်းတရက်ချာစားခြင်းနေရက်ချာစားခြင်းတစ်ဆက်ငါးရက်တစ်ချိန်မြတ်သာစားခြင်းအစရှိသောသာသနာပြင်ပဘာယိရကတို့၏အယူကိုယ်လိထိုးသာသနာပြင်မှာယဟန်တို့သည် ยะหันอิอลุญมนะอิอลุหุ่ยปัญญาจองโหฐาจองตาเปญญูญะสาพะยาหะเสียวทาดออะคาตานนาเปญบะบายุระกะโตอะยูอะไดอะวะมะสีอะชีนีเปญผิดเสตะลุญญะเปญญะญะตานีติผิดเสอะวุอะสานินปัสสะยุ่ยติตะมันเมสาติโกเปญวะยงติผิดเส အကျင့်မြလောက်သီလသံဗရာစိတ်တသံဗရာပညာသံဗရာတိဟုသောသံဗရာတရားသုံးပါးမရှိသေးမေတ္တာပြမဝိဟာရကိုအရင်ခံ၍အာသဝကခယညံတို့မရောက်ရှိသေးထိုမြလောက်မြည်သည့်တပတ်တိပုဂ္ဂိုလ်မြပင်လင်သမဏပြမနာမမြည်နိုင်ကြောင်းသီလစိတ်တာပညာသံဗရာသုံးပါးနှင့်တကွ မေတ္တာပြမဝိဟာရတရားကိုပွားများမှသာလျှင်မေတ္တာပြမဝိဟာရတရားကိုပွားများ၍အာသဝကခယညာတိုင်ရောက်မှသာလျှင်သမဏပြာမနာအမိရကြောင့်မင်ကြတော်မူသောအခါထိုသာသနာပြင်ပအယူကိုမစွန့်မီဖြစ်သောကန္ဓမတေကတွင်သည်ရှင်ကြီးဂေါတမယဟန်တို့၏အကျင့်တရားသည်သိနိုင်ခဲ့စွာ ยะหันอิยะဖြစ်သည်ยะหันโดยะจင့်တရားသည်จင့်နိုင်ခဲ့စွာยะหันဟူ၍သိနိုင်ခဲ့စွာဟုသိရောက်ထားသည်တွင်ထိုအမြတ်ထောင်သည်ကိုအကျွမ်းမဲ့ပိတ်ဆို့လိုသောသဗ္ဗညုမြတ်စွာဖရာသည်အဝတ်မစီအချင်းဤမြဖြစ်ယုံဖြင့်သမန်းမြတ်သည်ကိုဝုယုံမြဖြင့်တနေ့လင်းတထဆာမြကိုစားခြင်းသမင်းတစ်လုံးမြခြင်းမြတာခြင်း တရက်ချာနှစ်ရက်ချာတစ်ဆက်ငါးရက်ချာစသည်စားခြင်းဖြင့်သမဏပြာမနာမိယမိဟုလင်ထိုသို့သမဏပြာမနာအလုတ်သည်ခဲရင်သောအလုတ်မဟုတ်ချေချင်းကိုရေကအမျိုးသမီးများပင်သောလေးထိုအကျင့်ကိုရှင်းနိုင်ကြောင်းထိုအကျင့်ကိုကျင့်သူသောသမဏပြာမနာဟုရေခေါ်ဆိုလင်သိဖို့ရမခဲရင်လ ချင်းခွေးရေခအမျိုးသမီးများပင်သောလိအသွန်အပြင်းကိုကြည့်ဝေသိနိုင်ရောက်မင်ကြတော်မူပြီလင်မေတ္တာပြမဝိဟာရအခြေခံ၍အာသဝကခယညံရောက်မှသာလင်သမဏစင်စစ်ပြမနာစင်စစ်ဖြစ်၍ထိုတရားမှသာလင်အသိခဲ့ကြောင်းထိုသို့သမဏပြမနာအကျင့်နှင့်တကယ်ပြည့်စုံသောယဟန်ဘုံနာမှသာသိခဲ့ကြောင်းမင်ကြတော်မူသည်တွင် သီလစိတ်ဓာပညာသံဗရာသုံးပါးကိုသိလိုပါကြောင်းအစီလကသဗ္ဗတေကတွင်လျှောက်ထားသည်တွင်ဖျားပွန့်တော်မူသည်မှအစ
อาตวะขยัญญาจังอังตุมมาโดตีละสิทธาปัญญาตัมมะราโตโกสิทธิ์ผ่าควยจาฮ้อจายาဖြစ်တော်มหาทีหานาตะตุฑังเดธนาโดญะโกอุโรญญามีโดမျိုးอิอณีกัณณกะทละอมีญาโดเบิเมกงเวอ อวมมะล้นกัตตะบามีสิโดตะกะดงโกอะจองปิยฤทธิ์ตาเป็นญูญะสวาพะยาฮ้อจาโดมูอัปปาติยะศีลพะยาพุทธะบารัมปะนาอุโสตุฑังบะกวะตังกาถะกังอารัพพะบาติตังกาวะติยัมปันติพุทธะบาติสะปะริภาสะกังสิทธิ์ตินสะหาธีตารีพุทธังอารัพพะบาติตัง ธรรมสังปัญญาสาชีรปัญญาสิ้นสิ้นโดยฉုံใหญ่บงนอกสงไนปัญญาภิปัญญานิโรธมีรนิโรธธรรมปาโตไสยกบงสาติโกอเจพ้นปะยาဖြစ်သောพุทธภาระตุฑันเตยเทศนาတော်ကိုအဘယ်ရည်တည်တန်း၌အဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသည်ငါရှင် ธาวุฒิปิยะ၌พุทธภาระมีชีโดปรไวกุลกังสิทธะมีชีโดสินทุยอีตาโกลกังอจองปิยะตะเป็นญูญะสาพยาติตาวุฒิปิ၌ตะเถนทงนี้รอมูโดอะคังพุทธภาระปรไวอยังตุจั่วยอกโดมูฤทธุปรไวตุนิสกานีโนเปาะโดเปาะสู่รอมูโดอะคังพุทธภาระปรไวกะชีชีเจญะกะ นานาไตฐิยะอายุอมโยမျိုးရှိသောตมณะญาณနာတို့သည်ธรรมะตัมพุทธะญาณสาพยาอิตานนาโดมะนิโรธะตมะปะหุသောอตังโกจา၍โทอตังจาหยาတို့อสินสะไสไล่ပြီးလင်မိမိတို့ဤသာသနာဝယ်အဘိသိညာนิโรธะရှိကြကြောင်းခင်ရာခင်ရာမျိုးမျိုးပြောကြကြပါသည်အဘယ်သို့လင်အဘိသိညာนิโรธะဖြစ်ကြောင်း ตาภิญญูญะสวาพยาเมญจาโดมูบาพยาหุเลี่ยวทาจอมมันโตอะคังญะสวาพยาติปัฏฐมสันทุติยาสันตติยาสันสะทุฏฐาสันอากาตานินสายตนะสันเวญญานินสายตนะสันอาเกสิญญายตนะสันไตอังอสินทะภิญกามติญญาสาชิติรุโชกาโชกาภิญนอกซงเวนิโรธะตมะปาติหุโตติญญาคะไตนุฉုံเญ็งบงอนุปะ อนุปุพพาภิปัญญานิโรธธรรมะสิ้นสิโกฮ้อจาโดมูจึงตะก้องมานอกตรงเยี่ยวแหวตาภิญญูญะสาพยาธรรมมุตุลายอกฤอิญญะไตฐิยาโดพยาเปลี่ยนตวาดอะคามีมิอะไววนวนฤ่นลั่นทูจาจ้องสาติโกเลี่ยวทาดออะคามตาภิญญูญะสาพยาติพุทธาปาฏะปรไวอะอัตตะนิสะฤ อันตะไตฐิกว่าปุญญากว่าปุญจ้องเตียาโกละกองสิทธามีโกสินทิงอีตาอาลิติสุปังละเตนากะอัตตะนินสะฤทยาสกาโตโกละกองอเจตวะฮ้อปะยาဖြစ်သောพุทธาปาฏะสุฏฐังเทศนาโดญะโกตาวุฒิปิยะยะเวพุทธาปาฏะมีสีโสปรไวสิทธะอมีสีโสสินทิงกาโตโกอะจองปุญ ตาภิญญูญะสวาพยาฮ้อจาโดมูอัปปาติยะศีลพะยาทุบะตุฑังปะนาหุโตภะคะวะตาคะถะกังอารัพพะเกนะวาติตังตาวุฒิยัมปันติอายะตมะตาอานันเตนะธัมมะปันฑาการิเกนะตุบังมานวนโตติยาพุทธังอารัพพะวาติตัง ญาสวาเตยะตะกินนี้ชี้จุดอมูอาสาติละขันธาตมาริขันธาปัญญาขันธาริหูโสกงเจสุเตยะตะโกอเจต้วนพ้นปะยาဖြစ်သောตุบะตุฑันเตยะเทศนาတော်ကိုอเบยะเตตานาหิอเบปุพพโกก็อาจารย์ปิ่วยอเบปุพพโกก็ขอจะทาแก่บาตะนี้งาสิ อมตะมุทธาตะภิญญูญะสาพยาตะคินีกุฏฐินายุงปีมันลาเมนุอิอุอิญญ์อุญญ์เวปะรินิพพานสันโนมูปีตินาตะรีระสาตนะกฤษะปีสงนิมานอกกาละเวปัทธมะติงกายนะมะติมี
Asyen anana mati dumya de zawote pito jwa lado mudo akha. Dode ya bongna ita. Zuba lulendi chongdo du dwaye shen ananda a. Mimyan liyauta ya bamu parikta bjuan da pshen. Mimi liyauta luya liyauta nangwa mashi jang. Senza miya ka. Dunga lulendi yao suye shen ananda go mimi eno jwa goyan pente badi. Now the new way, Shian and Daddy see the guy, young, who be Sadamana, now lay young, you be. Zuba Lulin, he ain't no. Joa Yao don't move you, then Kenda Adonia, and I tiny door come. Yasu Abian inside you. Gila Nakarana. Parira Zabana Karana, young Yadu goes around, he knows your so giddy, yes, so night. Zuba Lulin, the Ashin Ananda Ashin, do you see Abjadom Mudo Tama Tambu Damia Safi Adi? Abe, the Adu Chimano Mujang. In Lujama Tadavadu, Abe, the Anai Ponta, Saudi, the Mujangu. Main Jado Mubami, a young dumb man, no akam. Ashin Ananda Mati Dumyadi. Yaswafi Abono Mudi Masavi, as worker and Yandai Aung. Long Yado Sula Mizima Mahadi Ladun and Jizong Yin de Hudo Dila Kana Jesu Zang Levadi Hudo the Madi Kana Jesu Wizashim Badi Hudo Pinya Kana Jesu E. Dama Jesu Dogota Venumia Safia Chimano Mu Ajang E. Dama Jesu Domado Night Nalubia Matado Vado would like Najin Chan no Muse Jango Ajeta one. ผ่นปะยาผิดต่อตุบะตุฑันเตนะโดญะโกลาวุฑีปี้ยะเวธรรมบันดากาลิกาผิดต่อมุโดอะศีอานันดามะทีตุญะติปะทะมะติงายะนาติโนมะมุมีพะยะปะรินิพพานสังโยมะจามิญเตโดกาละเวตุบะอะมีชิโดโตติยะปุญนาอิตา ลุเล็งโอ้อาจารย์อยู่เหยหอจาดอมูอัปปาติยะศีลเพียเกวตัมปนาหุตอตุฑังบะวะตาคาถะกังอาระวะบาติตังนาลังกายัมปันติเกวตังกะหะปะติปุฑังอาระวะบาติตังไตติปาติหาริยะสาโลตุมมาโรตะโกปยาริหาโรเนตะกวา သုံးပါးသောတကောပြာရီအားတို့နှင့်တကွာလေးပါးသောမဟာဘုရုပ်အစရှိသောယုံနာတရားလုံးစုံ၏ချုပ်ငြိယာဖြစ်သောနိရောဓနိဗ္ဗာန်တရားကိုခွင့်ပြဟောကြားရာဖြစ်သောကေဝတ္တသုတ္တံတရားဒေသနာတော်ကိုအဘယ်ရတိသနိုင်မြတ်စွာဘုရားသခင်သည်အဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင်။ อาเวญญูญะสวาพยาบาวาริกตะเถอิเตยอุเยนเวตะเถนทงเนรหมู่ดอกาเกวุฑฏะตะจั่วตาติพยาชิยาทำพยาทำหมอกตุตวายอกปีเลยีนาลันดาญุตุญุตาโตติพยาไนลนสวาจิญูจองอะเกยฤญะสวาพยาติตะโกปยาติหาปะมียะหันตะบาโกถ้าโรมูวามูกาโทยันติตะโกปยาติหาปะบามูกา อีนาลันดาปิตุปิตาโตติพยาปอ၌อตัยเดอลุงจีญูเลมีเพจองทุ่งใหญ่ตันต้องมันโตอคามังมาสัมพุทธามญาสวาพยาติเมลิโอมูปังตะโกสังสาชิโตอะมูญูโตเอฏฐิโตโกปะ่ฤทุ่งมาจินติหุโตเอฏฐิปาติหาริยะอะยาเว กันดารีเวสาเนอะเถมะ၍สุสวะบวยชี้จึงดีหุโดอะเปตโดสะโกละกองทุรวาโตอีสิทธิ์อะจังโกติปิเลนทิ้งอีสิทธิ์ปิอีโตผิดทีทิ้งอีโตจันทีสะทีภิ่นอาเจตนาหมู่อันอ้อบวยปิเลนซุ้มมาโตอาเจตนาปาติหาริยะอะยาเวลีมณิกะเวสาอะมีอะโตสิงดามณิเวสาขอโตโลกิเวสามันตันโตเนยอเสย၍ อเถมะจึงดีหุโดอะเปตโดสะสุญญีเลยะชีจัง อีโต จันทียะมี อีโต
Kama wide jambada wide wienza wide dogo majansiya. Ido nikama wide a wienza wide a jambada wide dogo da jansiya mi. Imi imi do kudo diya dogo jizong diya mi. Imi imi do a kudo diya dogo pesaya mi hu. O wada songa ma anu tadani tate piena. Songa do. Anu tadani badi hari yada lemya la zwa jang. Mahabu yuva choya gu shado. Edi badi hari yada gu shen jahan yi. A jang wa du go po bya bilian songwe. Anu badi de da neba na dat dai ma da lem. Mahabhuliva jume chosing chosung yangu. Nibana dapshin nigung saju. O ayapshi do kiwada do dam dithana do myaku. Nalana diya yawe. Kiwada da jwe saku a jang juwe. Nabin yu mya swabhya ho jado mu abadiya shimphya. โลหิตะตุฏฐัมปนาหุโสภะคะวะตาตถะกังอาราภะวาติตังโกตะลีตุปันติสนะปะติตาลาวะติกายังโลหิตังยามนังอาราภะวาติตังเกยไรตอกองสงเสียมะเกยไรตอกองสงเสียโรโกวิปันเยปะยาภิโส ลอหิตะตุฏฐันเตยเทศนาโรโกญัสวาเตยตะกินติเบยะเรตานะเบปุคคโกอาจารย์ปิยหอจาโรมุเกบาทะนีงาจินโกตะละไดอวนอปาตาละวะติกามิวไนตะเปญญูญัสวาเตยตะเตนทงเนโรมุโดอะคาโทตาละวะติกามิวซาลอหิตะกะปุงนาอายะหันปุงนามันเลนกุโตเตยโกปิสงเตยามิ กุโตเตยโกมิมิโกไรปิสงเสียปิแลตุรบาตุโกหอปะบ่มะลูเตยอกโตตุติเตยอกโตตุอโปบ้ามะปุญนายตะซงตะคุมะแกนายมะชุญนายผิดบาติโทบาเลยตุรบาตุอะหอปะจินติอะห้องผิดโตอะนังอะพั่วโกกะเปเผ่ยล้วยอะติผิดโตอะนังอะพั่วโกตาปิติปะมาล้นซวายุมาละบาติ เดี๋ยวตีเดียวอโปมามีโตญาตมะเกไนจองมายุนโนมิสาอยู่ชีติโลหิตกะปุญนาติตาบิญญูญาสาพยาโกมิมิเอ็งโตปิ่ญฤสังกะปี้โตอะคามญาสาพยากะอีโตตินอยู่ชีจองมัมมาตะโลหุมีญานโตอะคามัมมาจองเปลี่ยนจาเลี่ยวทาติรวนตาบิญญูญาสาพยากะโลหิตกะปุญนาอิมิมิอุปมา ปะเตนะดิโกตะละมิญญีอุปมานะบาโกพอปะปิติยะสงไนโลกะเวกะเยไดโตเสียตงโยชีจองติมิมิโกไนกะยะหังกฤษะมะปี้บาเตเวมิมิสะกะนามะทองโตตะปิสะทาวะกะตุอะสงมาโตเสียติลิกะเยไดจองนิมิมิโกไดงะยะหังกฤษะมะปี้บาเตเว มิมิสกานาท้องติตาวกะตุอะสงมายาเวโทตาวกะตุจွတ်တန်းဝန်တော်လေးဆရာဖို့မှာကဲ့ရဲ့ဆရာရှိကြောင်းသုံးမိမိကိုယ်တိုင်ကယဟန်ကိစ္စပြင်းမြောက်သောအခါအဆုံးမှာဩဝါဒကိုမလိုက်နာသောသာဝကတုအဆုံးမှာသောဆရာသည်လေးကဲ့ရဲ့ဘွယ်ရှိကြောင်းဤသို့လင် အပြစ်တင်ဘွယ်ကဲ့ရဲ့ဘွယ်ရှိသောဆရာသုံးမျိုးရှိကြောင်းလေးနံပါတ်အလုံးစုံအပြစ်လွတ်သောဆရာမာမူကဤသာသနာတော်ဝေသနာပပစီတာမျိုးကောင်းသာသည်သီလသမ္မာဒါဇာနသမ္မာဒါဝိဇ္ဇာသမ္မာဒါတိုင်အောင်သောအာသဝကိယဉာဏ်တိုင်အောင်သောတရားတို့ကိုပွားများအားထုတ်ရာ၏ဤသို့သောသာသနာဝေဆရာကလေး เสียพยากาลียะหังกฤษาอุทอไถตุอตุมะชิยอกปิตะปิตาวกะติลีศีลตัมมะราตมาติตัมมะราปัญญาตัมมะราทุไถตุยอกปิဖြစ်သည်ဖြင့်တစုံတရားဤသို့သောเสียမျိုးကိုကဲ့ရဲ့ဘွယ်မရှိကြောင်းเสียလေးပါဖွဲကြပြတရားဖြစ်သောโลหิตะตุฏฐันเทศนาတော်မြတ်ကို
ကောသလတိုင်းသာလဝတိပြီအယနိုင်လောဟိသပုံနာကိုအကြောင်းပြုရေတပင်ညုညစာဖျားဟောကြတော်မူအပ်ပါသည်အရှင်ဖျားစေဝိသသုဒ္ဓံပနာဟုသောဘဂဝါတာကာထကံအာရဝဘာတိတံကောသလေသူဗန္တိမနာတာဂတိနာမကောသလနံဗျာမနာဂာမိဘတ်ကောသလနံဗျာမနာဂာမိ အံဗထံဝတိတံမာနဝံအာရဘဘာတိတံဇမတိသောသွားရောက်ရန်ဖြောင့်ဆုံးလမ်းဖြစ်သောအကျင့်ပရိပတ်ကိုဖော်ပြရာဖြစ်သောဒေဝိဇ္ဇသုတ်တံတရားဒေသနာတော်ကိုမြတ်စွာဘုရားသည်အဘယ်ရဒေသ၌ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြု၍ဟောကြားတော်မူခဲ့ပါသနည်းငါရှင်ဩနလတိုင်း မနသာဂတမြည်ရှိသောဗြဟ္မဏယွာဤမြောက်အရတရေဥယျံတော်ဝေဘုရားတည်ရင်သုံးနေတော်မူသောအခါဝါသစ္စလူလင်နှင့်ဘာရဒွါဇလူလင်တို့သည်အညောင်းညာအဆံခကြီးသွားကြသောအခါဝေယမဟာပြည်သို့ရောက်ကြောင်းအကျင့်ပတိပ၌တငယ်ချင်းနှစ်ယောက်အငင်းအခုန်ဖြစ်ပွားကြရာမြတ်စွာဘုရားထံမှောက်သို့လာရောက်ပြီလျှင် ဝါဒိတဗုံနာလူလင်သည်ထိုအကြောင်းကိုလျှောက်ထားသောအခါသဗ္ဗညုမြတ်စွာဘုရားကသင်းတို့ဆရာဖြစ်သောယမပြည်သို့ရောက်ကြောင်းအကျင့်တွေကိုပညာ၍နေသောသင်းတို့ဆရာဗုံနာများသည်၎င်းသင်းတို့ဆရာတို့၏ဆရာဗုံနာများသည်၎င်းဆရာဆက်ဆက်90တိုင်အောင်သောဆရာဗုံနာတို့သည်၎င်းယမပြည်သို့ရောက်ရန်အကျင့်ပတိပတ်ကိုပညာကြရာဝယ် ယမကိုမြင်လေဘူးသလားဟုမေးမြန်သောအခါ၎င်းတို့၏ဆရာလီမမြင်ဘူးကြောင်း၎င်းတို့၏ဆရာဆရာလီမမြင်ဘူးကြောင်း၎င်းတို့၏အထက်အထက်ခုနှစ်ဆယ်သောဆရာတို့လီမမြင်ဘူးကြောင်းပြန်ပြောင်းလျောက်ထားသည်တွင်သာပင်ညုမြတ်စွာဘုရားသည်အကောင်းအဆက်ဆက်သူကောင်းအဆက်ဆက်ဥပမာမသိမမြင်ဘူးသောသနာပဒကလျာဏီကိုကြိုက်နှစ်သက်သောယောက်ျားဤဥပမာ ဤသို့စသည်များစွာသောဥပမာတို့ဖြင့်ဗြဟ္မာကိုမမြင်ဘူးသောတေဝိဇ္ဇပုံနာတို့ယမပြည်ရောက်ကြောင်းအကျင့်ပတိပတ်ကိုဟောကြားသည့်အချက်ကိုများစွာအပြစ်တင်ခဲ့ရတော်မူပြီလျှင်ထိုဟာတိတဘာရဒွါဇတို့တောင်းပန်ခြင်းအရဗြဟ္မာပြည်သို့တကယ်စင်စစ်ရောက်ကြောင်းဖြစ်သောမေတ္တာကရုဏာမုဒိတာဥပေက္ခာတိဟုသောယမဝိဟာရတရား၄ပါး ယမပြည်သို့ရောက်ကြောင်းအကျင့်တရားတို့ကိုအကျေအားဖြင့်ဝေကြောင့်စိတ်ပြဟောပြရာဖြစ်သောတေဝိဇ္ဇသုတ်တံဒေသနာတော်မြတ်ကိုကောသလတိုင်းမနသာဂတမြည်ရှိသောပုံနာရွာမှမြောက်ရွက်ဝဲတရက်ဥယင်အကျွမ်း၌ဝါသစ္စာပုံနာကိုအကြောင်းပြု၍သာဗင်ညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရား သုနာတုမေဗန္တေတံကောခံပန္တေအာသမန္တံဝိသိတသာရာတိဝန္တံဒီဃနိကာယေတိလက္ခဏဝေကေပုစိတဗာနိပါဗာနိပုစေသောစာယသမာဗုဒ္ဓဗုဒ္ဓဝိသေသေတိဟိတိဟိတံဗန္တေနေမလံသူပရိသုဒံယထာဣဒံတထာအညာနိပိဣမသမေဒီဃနိကာယေပရိယပန္နာနိဗုဒ္ဓဝသနာနိ သတ္တမယထာပုရေမဟာကသဗ္ဗရေယောဘောရဏသင်္ဂိတိကာရပထမံဘုသိတဝါဘုသိတဝါဓမ္မဝိနယံသံဃာယိသုစေဝနုသင်္ဃာယိသုသာဒေဝမေဝမယံပိဒါနိဣမံဒီဃနိကာယသင်္ခါတံဗုဒ္ဓဘာဝသနံဧကတောသစ္စာယိတဝါသံဃာယေယမာ ဘင်္ဂါရောရှင်သူမြတ်တို့ဗျာဖြားပြီးရုပ်သေးသားလျှောက်ထားသောစကားကိုနားဆင်တော်မူကြသည်လိုပါသည်။ဖြားပြီးတော်သည်ဒီပိဋကတရဓမ္မဘန္နာဂါရိကဖြစ်သောအရှင်ဝိသိတသာရာဘိဝန္တကိုဒီကနိကေတိလက္ခဏာဝဲ၌မေးသိမ်းမေးရိုက်သောအချက်လည်းလုံးစုံတို့ကိုမေးမြန်းပြပါသည်။မေးတယ်မေးတယ်လို့ထိုရှင်ဝိသိတသာရာဘိဝန္တသည်ရှင်းလင်း၍ဖြေကြားခဲ့ပါသည်။သို့ဖြစ်၍ ဒီဒီကနိကေတိလက္ခဏာဝဲဆံရဖျားစကားတော်လုံးစုံသည်ညီကြီးကင်းရဲ့တန်ရှင်းစင်ကြင်နေပါသည်ထို့အတူပင်
ဒီကနေ့ကနေ့ပါဝင်သောအခြားသောဘုရားစကားတော်များသည်လေ ငြိကြင်လျက်သာရှင်းစင်ကြင်နေပါသည်တို့ဖြစ်ပါ၍ရှေးခါကာလကမြတ်စွာဘုရား၏တရားတော်ဝိညာဉ်တော်သင်္ဃာနာတင်ကြသောရှင်မဂ္ဂသဝဇာတိရောရှင်းပြသောသင်္ဃာနာတင်မဟာတိမြတ်တို့သည်ရှင်းဥစွာဓမ္မဝိညာဉ်တော်၏။ဆိုင်ရာမေးသင့်မေးလိုက်သောအချက်လက်တကုန်မေးမြန်း၏မေးမြန်း၍သင်္ဃာနာတင်ကြပဲခဲ့သောထို့သူယခုခါကာလ၌သည်ဤသရဗင်္ဃာနာဓမ္မသဘင်နှင့်ပါဝင်လျက်ရှိကြသောအားလုံးသောအရှင်မြတ်တို့သည
Yau ya ya ma da bang di nyi nyu su ga Beng ana di nya ba su tet do si sin phya ro Rahula thautan bana u do Bhagavata Katha karava Kaitame vatu tame Kachin sa badidam Thawadiyam bandi ayatamandam rahulam araba badidam Ayatama bandi rahulam bhagavandam idadavosa Sadume bandi bhagavatam kaitena dhamam dededu Yamaham bhagavato dhamam dhudava ego upakato Ampamato adabibhi dato viyariyandi Tathamim bandi vatutame Sankeiminyati rahula Sekhu neisangvati aneisangvati Yambana neisang dokanvatam dukanvati dokanvati Yambana neisang dokan viparinama adamam Kanlanu tantamanu patito Edamama edoamadami edomi adadino edambandi di Eva madina bandi bhagavata badidam Rahula bayo nida dhautan tetana pango Gona chaupane pisona muda dhabenyu nyasavyat khendi Abeyari tanai bebogoga jambyue Abedodo atopatija Abedodo achinya achin hojjara muge bhadani ngachin Sāvati bhiya vaya ulamati miyako ajaṁ bhiuye Sāvinyu miya svāvaya ojjāto muha bhādi Sāvinyu miya svāvaya diya ulamati du miya ā Vipatana di udo kalana yeji Yintam tattam vāmya zijin lunga Sāvati bhiya vaya tindu nito muzin shinya ulamati du miya di kya thamma utvāyao yu Sādhu me bhandi bhagavātāṁ kaitena dhammāṁte te du asāshī dīpṣe Ondo jīmyātā mūlātā mūyāsvāpeyāṁ Saya tādhā te ajyantā tāpā shītā shenā pēyā īteyāko Aumme kāṁ apāma mītā gōdī pṣīvē sēnyāto chenkā pīlēṁ Mamme malayā mabhāma sādhā tādītāshī dīpṣīvē Ki le da do ko kuban se da do sammha padan long la viriya le ba ne pisao ni pshive. Ne ban do se lo a do se na long shiti pshive yaan de ya ne ne na ya ba yi. To do te ya na long to mo yaam. A jin je u a pshin da vi do a dhamma de na la de ya sa ka ho cha do mu ba hu tang man leo cha ke ba di. To ka sa vi nyu miya swa piya di. Sankin minyati rahula sashi dhipshe Chinta yahula yaku ngabhiya mimi sakaku Sinche tamidu maten vatani Sakudwa yadi neisa lo aneisa lo Aneisa pshe padi shemen piyam Ajin sakudwa yadi aneisa di To aneisa sinse ekangmam jito sakudwa yaku Dukha huyue di sinche tamabhata lo Dukha huyue di tinchita mabhata lohu mimyano mubhati. Dukha huyue mabhajam jamjam leyao thadi duem. Yambana nisan dukha vibrina madhaman sashi dhipshin. Shinta yahula jin saku dvaya saku patata koto miyasi ajitati. Miyali mamye sinli sinye yi. Pau pau jamjam tui tui piyabhyali pshipwa dhapi yi. Tutu miyali mamye sinli sinye. Pāngluē pāngbhyāng kūtamyō kūtamyō tāndam jāngā pshitādi
Saku Dwaya, Saku Bazada, Dihudo, Ajidago, Edam Mama, Yim Yasi, the Nai Osa Bendi, who yet Tana Achen Lagong, Edo Hamadami, Yim Yasi, the Benling Adi, who Mana Achen Lagong, Edo Me Adam, Nai Ada Libya, who the Yim Yasi Bendi, who they tease where Achen Lagong. ชูจิงงาไฉตัมมาตะโลหุมีญาณโนมุบาติโทกาโนเอตัมปันติหุอะชาหุละมะเทตุญะติบงโนจีญะโดมุลาโดญะสาเปยาโทสักขุทวายะสักขุปะทาระเมสิอะจีตะโกเอตัมมะมังงาอิอุสสานางาอิอันตะเลปยาหุเยตะนะมานะเดฐิโดภิชูจิงงามะเตมะเปยาหุเปียงเปียงเลี่ยวจาบาติอีนี้ภิ เสกุทวายะเวอนิสสดุขขอนัตตะเนตัมมะมะนิโตอัตตะหุ่ยชุยามิยะชินยาโกปะโดมุเกบาติโทอะดูเวนโตตัตวายะกานะทวายะสิงหทวายะกายะทวาระมโนทวาระติหุโตทวาระ6ปาตุไนลิอะติอะติอนิสสดุขขอนัตตะอาภิญละกองเนตัมมะมะนิโตอะมัตตะมีนะมิโตอัตตะหุ่ยเลกองชุจียังโมลิพอปะโดมุเกบาติโทอะดู อายุ6ปาวิญญาณ6ปาภัสสะ6ปาเวทนา6ปาสัญญา6ปาเสดนา6ปาตนา6ปาปฐวีดันอาโปธาติโสดาวายโยตะอากาตะระวิญญาณตะติหุโตฎัช6ปาขันธา5ปาทุไนลิอิยตุเป็นอนิสสดุขขอนัตตะหุยิละกองเนตัมมะมะนิโตหะมัตตะมีนะเมโตอัตตะหุยิละกองชุจีโกยังโหจาโดมุเกบาติ อีโตแลยาหุลาตันยุทธอมียะดออีตุฑังเดตนาดอมะอะปองโกเลยอกซูอาปีโตอะทุบปะจองตาโหติปีอะยะเวยาหุลาชินตุญะโกอะจองปิฤตตาปิญญุญะซวาพะยาโหจาดอมุอัปปาติอะชินพะยา ဆရာတော်ကြီးများဟောကြားတော်မူအပ်သောတရားတော်များကိုစီဒီလေးစားဓာတ်ပြများဖြင့်ဝယ်ယူပူဇော်လိုပါလျှင်အမှတ်163ဘိုးစွန်ဘက်လန်းစူပါဟိုက်ဒေသံတွင်ရရှိနိုင်ပါကြောင်းဖုန်း3925986